အားလုံးပဲမင်္ဂလာပါတင်ခုံလေးပြန် YouTube channel နဲ့ Facebook page ကပြန်နေကြိုဆိုပါရစေကျွန်တော်နာမည်ထွန်းမင်းလို့ခေါ်ပါတယ်ခင်ဗျာဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ Diamond Pully Aluminium တန်ကိုကျွန်တော်တို့ simple အတိုင်းပေါ့နော်ကျွန်တော်လုပ်ပြသွားမှာပဲဖြစ်ပါတယ်ဒါကြောင့်မလို့ဒီဗီဒီယိုလေးကိုစိတ်ဝင်စားဆိုလို့ရှိရင်အဆုံးထိကြည့်ပြီးကျွန်တော်ပြောချင်ပါတယ်ဗီဒီယိုလေးတွေလည်းမလုပ်ဖြစ်တာကြာပြီဖြစ်တဲ့အတွက်ကြောင့်အားလုံးနားလည်ခွင့်လွှတ်ပေးပါလို့ပြောရင်လည်းကျွန်တော်တို့ဗီဒီယိုလေးကိုစလိုက်အောင်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါတော့ Aluminium တန်တုံးလေးဖြစ်ပါတယ်ပေါ့နော် Diamond Pully Aluminium တန်ကိုကျွန်တော်ဒီနေ့မှာဒီသူ့ဘေးမှာရှိတဲ့ဒီ simple နဲ့ပုံစံတူပေါ့နော်ကျွန်တော်အပေါက်တွေဖောက်ပေးမယ်ဘေးတွေကိုဖြတ်ပေးမှာပဲဖြစ်ပါတယ်ပြီးတော့ keyway တွေ Fusion Screw အပေါက်လေးတွေအစပေါ့နော်ကျွန်တော်တို့ဒီနေ့ဒီကွန်မောင်တွေနဲ့အတူတူကြည့်ကြမယ်နော်ဘယ်လိုလုပ်တယ်ဆိုတဲ့အကြောင်းအရာလေးတွေကိုဟုတ်ကဲ့ပါအဲ့ဆိုရှင်ကျွန်တော်အရင်ဆုံးဒီ Aluminium တန်ကိုဒီကျွန်တော် milli machine table ပေါ်မှာညှပ်ပြီးတော့မှပေါ့နော်ဒီကျွန်တော်တို့ဖြတ်မှာဖြစ်ပါတယ်ကျွန်တော်တို့စောစော simple အတိုင်းပေါ့နော်သူရဲ့လိုအပ်တဲ့လောက်ကိုကျွန်တော်တို့ milli machine နဲ့ကျွန်တော်တို့ဖြတ်ပေးမှာပဲဖြစ်ပါတယ်ဒီ milli machine ကိုကျွန်တော်တို့အသုံးပြုတဲ့ပုံစံတွေကလည်းကျွန်တော်အရင်ဗီဒီယိုတွေမှာအများကြီးမျှဝေပေးပြီးသားဖြစ်ပါတယ်เนาะအခုကျွန်တော်ဒီမှာအသုံးပြုမဲ့သွားဒီလွှတ်เนาะကျွန်တော်လွှတ်အသွားဖြစ်ပါတယ်ဒီကောင်နဲ့ကျွန်တော်ဖြတ်ပြမှာပဲဖြစ်ပါတယ်အလူမီနီယမ်တန်ကဒီတော့ပေါ့တယ်ပြီးလို့ရှိရင်ပြော့တယ်ပေါ့နော်အဲ့ဒါကြောင့်ကျွန်တော်ဒီအသွားလေးနဲ့ပေါ့နော်လွှတ်အသွားလေးနဲ့ကျွန်တော်တို့ဖြတ်ရတာအဆင်ပြေပါတယ်ဟုတ်ပြီအဲ့ဆိုရှင်ကျွန်တော်တို့ဘယ်လိုလုပ်မလဲဆိုတာကိုကျွန်တော်တို့ကြည့်ကြည့်အောင်ကျွန်တော်ဒီမှာเนาะဂီယာကိုကျွန်တော်ဒီဂီယာအနှေးပေါ့เนาะဂီယာအနှေးပြီးမှကျွန်တော်ပြန်ပြီးတော့မှချိန်မှာဖြစ်ပါတယ်ပြီးရှင်ကျွန်တော် number 1 မှာလှည့်မယ်เนาะဒီမှာအရန်နှေးနေရဲ့အဲ့နှေးတဲ့အရာကိုကျွန်တော်တို့နည်းနည်းလေးညှင့်မယ်ဘယ်လိုညှင့်မလဲဆိုရှင်ဒီမှာ number 4ပါတယ်เนาะဒီမှာကျွန်တော်ဒီမှာ1000နဲ့ကျွန်တော်လှည့်မှာဖြစ်ပါတယ်လှည့်ပြီးတော့ဒီ Aluminium တန်ကိုဖြတ်မယ်ပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်အသွားကိုအောက်ကိုနှိမ့်မယ်နှိမ့်ယူရလို့ရှိရင်ကျွန်တော်ဒီ Aluminium တန်နဲ့အထိယူမယ်ပေါ့နော်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်တို့အသွားကိုလည်းဘယ်လောက် mm ရှိတယ်ဆိုတာအတိုင်းရမှာဖြစ်ပါတယ်ပြီးသွားပြီဆိုလို့ရှိရင်ဒီမှာသူ့ရဲ့ simple အတိုင်းပေါ့နော်ဘယ်လောက်ရှိတယ်ဒီမှာတိကျတိုင်းပြီးတော့မှအဲ့ simple ရဲ့နဲ့အတူကျွန်တော်တို့ဖြတ်ပေးရမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါပြီးသွားရဆိုရှင်ကျွန်တော်တို့အဲ့ဒီ simple အတိုင်းပေါ့နော်ဒါကတော့အသွားကိုကျွန်တော်တို့ဖြတ်မဲ့အသွားကိုအောက်ကိုဒါနှိမ့်ရတာပေါ့နော်အောက်ကိုနှိမ့်နေဆိုတာကဒီကျွန်တော်တို့ table ကိုအပေါ်ကိုညှင့်လိုက်တာပေါ့နော်အပေါ်ကိုညှင့်တဲ့အခါကျရင်သူအသွားကြတော့အောက်ကိုထိပြီးတော့နှိမ့်သွားတာပဲဖြစ်ပါတယ်ဒီမှာနော်ဒီကနေကျွန်တော်တို့ the bus solution 2.5 အခုကျွန်တော်ကအဲ့ဒါကို30 mm လောက်ကိုဖြတ်ရမှာပဲဖြစ်ပါတယ်။ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော် simple က20နဲ့ခွန်မနော်27 mm ရှိတဲ့အတွက်ကြောင့်ကျွန်တော်ဒီကောင်ကို30အပိုးဖြတ်မှာဖြစ်ပါတယ်။ Okay အဲ့ဆိုရင်ကျွန်တော်တို့ဘယ်လိုဖြတ်မလဲဆိုတာကိုသူကကြည့်ကြရအောင်ဒါကကျွန်တော်တို့ milli machine နဲ့เนาะ milli machine နဲ့ဖြတ်တဲ့ဟာဖြစ်ပါတယ်ကျွန်တော်တို့ပတ်လေလေးပေါ့เนาะလှည့်ပြီးတော့မှဒါဖြတ်ပေးလို့ရပါတယ်
Okay ပါအားဆိုရှင်ဒါကျွန်တော်တို့ဒီဖြတ်တဲ့ဟာဒါပြီးသွားပြီပေါ့နော်အားဆိုရှင်ပြတ်သွားပြီ Okay အားဆိုရှင်ကျွန်တော်ဒီပုံစံရသွားပြီပေါ့နော်အဲ့ဒါကိုကျွန်တော်နောက်ထပ်တစ်ဆင့်နေနဲ့ဘယ်လိုလုပ်မလဲဆိုတော့ကိုကျွန်တော်ဆက်ပြီးတော့ကြည့်ရအောင်နော်ကျွန်တော်ဒီဟာတွေကိုအကုန်လုံးပြန်ဖြုတ်မယ်ပြီးသွားပြီဆိုတော့ဒီကောင်လေးကိုဖြုတ်ပြီးသွားရဆိုရှင်ကျွန်တော်တို့ဘာလုပ်မလဲစောစောကဒီဖြတ်ပြီးတဲ့ဟာကိုကျွန်တော် simple အတိုင်းကျွန်တော်လုပ်မှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ဒီတွင်ခုံဆက်ပေါ်မှာကျွန်တော်ညှမ်းမှာဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီတွင်ခုံဆက်အသေးပေါ့နော်ကျွန်တော်အရင်ဗီဒီယိုဒီမှာလဲဒါဒီတွင်ခုံဆက်အသေးနဲ့ပတ်သက်ပြီးတော့လေဒီကောင်က4 ပေခုံလေးဖြစ်ပါတယ်နော်4 ပေခုံကဒီကောင်3 ပေလို့ပဲပြောရမယ်ပေါ့နော်3 ပေခုံဖြစ်ပါတယ်ဒီခုံလေးနဲ့ကျွန်တော်တို့ဒီနေ့မှာတုပ်ပြမှာဖြစ်ပါတယ်ဒီဆက်အသေးအသုံးပြုတဲ့ပုံစံဗီဒီယိုလေးကိုလည်းကျွန်တော်မျှဝေပေးပေးသားဖြစ်ပါတယ်တကယ်လို့သိချင်တယ်ဆိုလို့ရှိရင်ဒီ YouTube channel ထဲမှာဘယ်ဖြစ်ဖြစ်ကျွန်တော် Facebook page မှာဖြစ်ဝင်ပြီးတော့မှလေ့လာလို့ရပါတယ် Okay အဲ့ဆိုရှင်ကျွန်တော်အရင်ဆုံးအဲ့ဒါလေးကိုအပေါက်ဖောက်မယ်ပေါ့နော်အပေါက်သေးလေးအသွားအဆူသွားအသေးရနဲ့စပြီးတော့မှကျွန်တော်တို့ဒီအပေါက်အရင်ဖောက်မယ်အပေါက်ဖောက်ပြီးသွားရဆိုတဲ့အခါကျမှကျွန်တော်မျက်နှာပြင်တွေကိုကျွန်တော်တို့အသွားလေးနဲ့ပေါ့နော်ဖြတ်မှာပဲဖြစ်ပါတယ်တကယ်ပါကျွန်တော်ညီကောင်မောင်နှမတွေကိုကျွန်တော်အားလဲနာပါတယ်တချို့လဲ comment တွေမှာဒီသူတို့သိချင်တာလေးတွေမေးကြတာတွေရှိတယ်တချို့ဟာတွေကျွန်တော်နားမလဲတဲ့ဟာတွေလည်းအများနားမလဲဘူးဆိုတော့ကအခေါ်အဝေါ်တွေပေါ့နော်အခေါ်အဝေါ်တွေနားမလဲတဲ့အခါမှာဒီပြန်ဖြေပေးဖို့ကတခါကြလို့ရှိရင်နည်းနည်းတော့အခက်အခဲရှိပါတယ်ကျွန်တော်ဒီမှာခေါ်တဲ့အခေါ်အဝေါ်နဲ့ဒီမှာသုံးတဲ့အသုံးပြုပုံနဲ့ကျွန်တော်မြန်မာနိုင်ငံကညီကိုမောင်နှမတွေသုံးတဲ့အခေါ်အဝေါ်เนาะအသုံးပြုပုံတွေအဲ့ဒါတွေကကွာခြားတဲ့အခါမှာတခါတည်းကြောက်ရှင်ညီကိုမောင်နှမတွေကမေးရမေးခွန်းလေးတွေမှာကျွန်တော်ဒါကဘယ်လိုပြောလဲကျွန်တော်ပြန်ပြီးတော့လေ့လာရတယ်ပေါ့နော်အဲ့ဒီတော့ကြောင့်လဲတချို့အရာတွေကြားလို့ရှိရင်ကျွန်တော်မဖြေပေးနိုင်တဲ့အရာတွေလည်းအများကြီးရှိပါတယ်အဲ့ဒီအတွက်လည်းညီကိုမောင်နှမတွေကိုကျွန်တော်တောင်းပန်ပါတယ်ဘာကြောင့်ကျွန်တော်ဒီလိုပြောရလဲဆိုရှင်ကျွန်တော်ကဒီသင်္ခုံနည်းပညာနဲ့ပတ်သက်ပြီးတော့မှဒီကျွန်တော်ကဒီဝါရဏရှင်အဆင့်ပဲဖြစ်တယ်ပေါ့နော်ကျွန်တော် professional တယောက်မဟုတ်ပါဘူးတကယ်စက်မှုနည်းပညာကျောင်းတွေပါဆင်းပြီးတော့မှဒီပညာရပ်ကိုဒီတက်မြောက်နေတဲ့သူမဟုတ်ပါဘူးပေါ့နော် Okay အဆိုရှင်ကျွန်တော်တို့စကားပြောတာလည်းများသွားပြီကျွန်တော်ဒီဆက်လေးကဒီမှာကျွန်တော်တို့ Wi-Fi ဒီဥဆုံးပြီးရှင်ဒီဟာလေးကိုဆွဲထုတ်လိုက်เนาะဒီမှာဆက်က auto run နေတယ်ပေါ့နော်အဲဆိုရှင်ဒီရဲ့မျက်နှာပြင်လေးတွေကိုဒါဖြတ်နေပြီပဲဖြစ်ပါတယ်ဒါမျက်နှာပြင်ဖြတ်တဲ့အခါမှာအသုံးပြုတဲ့ပုံစံလေးပဲဖြစ်ပါတယ်ပေါ့နော်ကျွန်တော်ရက်20လောက်ရှိသွားပြီဒီတကယ်ဗီဒီယိုမလုပ်ဖြစ်ပါဘူးကျွန်တော်လည်းဒီနည်းနည်းအလုပ်လေးတွေများနေတာနဲ့ပေါ့နော်ပြီးတော့ရှင်အလုပ်လေးနည်းနည်းပင်ပန်းတာတွေလည်းပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်နည်းနည်းလေးဗီဒီယိုလုပ်ဖို့အချိန်မရဘူးဖြစ်နေရယ်နောက်တစ်ခုကကျွန်တော်ညီကိုမောင်နှမတွေကိုတော်တော်များများတော့ဒီတွင်ခုံနည်းပြန်နဲ့ပတ်သက်ပြီးတော့မှမျှဝေပေးပြီးသားဖြစ်တဲ့အတွက်ကြောင့်ကျွန်တော်နောက်ထပ်ဘာတွေကိုမျှဝေပေးရမလဲဆိုတော့တခါတလေကြောက်ရှင်ကျွန်တော်စဉ်းစားခက်နေရပေါ့နော်တကယ်လို့ညီကိုမောင်နှမတွေသိချင်တာတွေရှိရဆိုရှင် comment မှာမေးပေးပါကျွန်တော်အတတ်နိုင်ဆုံးကျွန်တော်သိသမျှအရာလေးတွေကိုပြန်ပြီးတော့မျှဝေပေးမှာပဲဖြစ်ပါတယ်ဟုတ်ကဲ့ပါဆိုရှင်ကျွန်တော်ဒီမှာကျွန်တော်လုပ်ပြဟာလေးပေါ့နော်ဒီမှာမျက်နှာပြင်လေးကတော့နည်းနည်းလေးလိုသေးရဖြစ်တဲ့အတွက်ကြောင့်ကျွန်တော်ထပ်ပြီးတော့မှနည်းနည်းလေးထပ်ပြီးဒါဖြတ်လိုက်ပါတယ်ဆိုရှင်ဒီမျက်နှာပြင်လုံးဝညီသွားပြီเนาะကျွန်တော်တို့ဒီစောစောကဖြတ်တဲ့ဒီအနာအစာတွေလုံးဝမရှိတော့ဘူးဆိုလို့ရှိရင်ဒါတော်တော်လေးတော့ဒါအဆင်ပြေတဲ့
ဒီအခန်းကဏ္ဍတစ်ခုကိုရောက်သွားပြီလို့ပြောလို့ရပါတယ် ဟုတ်ပြီအဲ့ဆိုတစ်ဖက်ပြီးသွားပြီဒီမှာ29အဲ့ဆိုရှင်နောက်တစ်ဖက်ကိုလှည့်ပြီးတော့မှကျွန်တော်ထပ်ပြီးတော့မှမျက်နှာပြင်ကိုထပ်ပြီးတော့ညှိရအောင်မှာပဲဖြစ်ပါတယ်ပေါ့နော်မျက်နှာပြင်နှစ်ခုစလုံးဒါညီမသားလျင်ကျွန်တော်တို့နောက်ထပ်ဒီတောင်းတစ်ခုကိုထပ်ပြီးတော့ဖြတ်ရမှာဖြစ်ပါတယ်ဘာကြောင့် simple အတိုင်းပေါ့နော်ကျွန်တော်တို့က simple နဲ့တူအောင်သူ့ရဲ့အရှည်တွေကိုဖြတ်ပေးရတာဖြစ်တဲ့အတွက်ကြောင့်ဒါလေးတွေကိုစနစ်တကျနဲ့ကျွန်တော်တို့ဒါလုပ်ပေးရတာပဲဖြစ်ပါတယ်အလူမီနီယမ်တန်ကတော့တော်တော်လှရယ်เนาะသူကချောလဲချောတယ်ပြီးလို့ရှိရင်သူပြောင်လက်နေရဆိုတော့လုပ်ရတာအဆင်ပြေပါတယ်ဖုန်းလေးပြင်အောင်စိတ်ဝင်စားတဲ့ညီကိုမောင်နှမတွေဒီကျွန်တော်ရဲ့ဒီဗီဒီယိုလေးတွေကိုလည်းအမြဲတမ်းကြည့်ရှုပေးကြတယ်ဒီပြင်ရရလေးတွေကိုလည်းသင်ယူနေကြတဲ့အတွက်ကြောင့်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်တကယ်လည်းဝမ်းသာပါတယ်ကျွန်တော်တိတာဒီပြီးတဲ့အရာလေးတွေကျွန်တော်တတ်တဲ့အရာလေးတွေကိုဘာတစ်ခုမှမထိန်မချန်မဲနဲ့သိကျင်တဲ့အကြောင်းအရာအားလုံးကိုကျွန်တော်သိထားတဲ့အကြောင်းအရာအားလုံးကိုညီကိုမောင်နှမတွေကိုဒါစေတနာနဲ့ဒါကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ပေါ့နော်ဟုတ်ပြီကျွန်တော်အဲ့ဆိုရှင်ဒီအသွားလေးနဲ့ပေါ့နော်အသွားလေးတွေကတော့ကျွန်တော်အတစ်တော်မဝယ်ရသေးဘူးဒီဟာလေးနဲ့ပဲအဆင်ပြေတယ်လို့ပေါ့နော်ဒါကနောက်ထပ်သူရဲ့တောင်းကိုကျွန်တော်တို့ထပ်ပြီးတော့မှလုပ်ပေးရမှာဖြစ်ပါတယ်နော်အော်တိုရန်နေရဒီဟာလေးရဆိုရှင်ဒါမျက်နှာပြင်တွေကိုချက်တဲ့ပုံစံလေးပေါ့နော်ဒီ hub လုပ်တဲ့ဟာကြလို့ရှင်နေဒါကတော့ညီကောင်မောင်နှမတွေဒါတိပြီးတဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ပေါ့နော်ဒါတော့ဘလောက် mm ရှိတယ်လဲဆိုတော့အဲ့ simple အတိုင်းကျွန်တော်တို့ကအပီချာလေးတိုင်းပြီးတော့မှဒါဖြတ်ပေးရတာဖြစ်ပါတယ်ကျွန်တော်မျှဝေရဲ့အကြောင်းအရာတော်တော်များများကတော့ဒါလွယ်ကူတဲ့အရာလေးတွေလို့ကျွန်တော်ပြောလို့ရတယ်ပေါ့နော်။ဘာလို့အကြောင်းလဲဆိုရင်အခြေခံတွေပါပဲเนาะအကုန်လုံးကျွန်တော်တို့ပင်ခုံမောင်းတဲ့ပုံစံပင်ခုံမှာပါတဲ့ခလုတ်အကြောင်းတွေပြီးလို့ရှိရင်ကျွန်တော်တို့ဒီလိုမျိုးဒီပစ္စည်းတွေကကြတော့ဘယ်လိုမျိုးလုပ်တယ်ကျွန်တော်ပူလီလုပ်တဲ့နည်းတွေเนาะ paper design အဆောင်လုပ်တဲ့ဟာတွေကျွန်တော်အများကြီးကျွန်တော်မျှဝေပေးပြီးတာဖြစ်ပါတယ်ပြီးလို့ရှိရင်စကူအရစ်လုပ်တဲ့ပုံစံလေးတွေရောပေါ့နော်ဒီကောင်မောင်နှမတွေအတွက်တော်တော်များများအကျိုးရှိမယ်လို့ကျွန်တော်ယုံကြည်ပါတယ်ဒီကျွန်တော်ရဲ့ online ပေါ်ကနေသင်ဆရာမြင်ဆရာကျွန်တော်ရဲ့လက်တွေ့အပြင်မှာဒီသင်ပေးခဲ့တဲ့ကျွန်တော်ရဲ့ညီကိုတွေဆရာတွေကိုလည်းကျွန်တော်ဒီကနေဂါရောကလည်းတကယ်ပြုပါတယ်သူတို့သင်ပေးလို့ကျွန်တော်တိတဲ့အရာလေးတွေကျွန်တော်တတ်တဲ့အရာလေးတွေပေါ့နော်ဒီပြန်ရက်လေးတွေကအဲ့ဒါကအလဟတ်တမဖြစ်ပင်နဲ့ကျွန်တော်ပြန်ပြီးတော့မှ lesson ကန်တဲ့အနေနဲ့ကျွန်တော်မြန်မာညီကိုမောင်နှမတွေကိုဒါစေတနာနဲ့မျှဝေပေးခြင်းပဲဖြစ်ပါတယ်
Okay ဆိုလို့ရှိရင်ဒါကျွန်တော်တို့ဒါပြီးသွားပြီပေါ့နော်ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်အဲ့ဒါကိုအပေါက်ကို simple ရဲ့အပေါက်အတိုင်းကျွန်တော်ဒါထပ်ပြီးတော့မှအပေါက်လေးကိုဖောက်ပေးရမှာဖြစ်ပါတယ်အသွားလေးနဲ့အပေါက်ရဲ့နှာခမ်းကိုအထိယူပြီးလို့ရှိရင်ဒီကနေကျွန်တော်တို့3ညမှတ်ပြီးလို့ရှိရင်ကျွန်တော်တို့ဘယ်လောက် mm ဖြတ်မလဲဆိုတာသူလိုအပ်တဲ့လောက်ကိုကျွန်တော်တို့ဖြတ်ပေးရမှာဖြစ်ပါတယ်ဒီကလုတ်လေးကိုအပေါ်မှာเนาะပေါ်မှာမယ် okay ဒီဒါ auto run နေပေါ့เนาะဒါကအပေါက်တွေဖောက်တဲ့အခါမှာအသုံးပြုတဲ့ပုံစံလေးပဲဖြစ်ပါတယ်ဆိုတော့ကြတော့မျက်နှာပြင်ကိုဖြတ်တဲ့အရာဒီကောင်ကြတော့ဒီ beat ပေါ့เนาะသူကအပေါက်ဖောက်တဲ့အခါမှာလုပ်တဲ့ပုံစံမျိုးဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီအစင်းလေးပြောရဆိုရင်ဒါသူ့ရဲ့အပေါက်ပေါ့နော် 20mm ရှိတဲ့အပေါက်ကိုဒါကျွန်တော်လောက်တာပဲဖြစ်ပါတယ် Okay ဆိုရှင်ကျွန်တော်ဒီအစင်းလေးပြီးသွားပြီเนาะဒါသူ့ရဲ့ဘေးပြီးသူ့ရဲ့ half တွေအကုန်လုံးတပုံစံနဲ့ဖြစ်သွားပြီအခုကကျွန်တော်ဒီ key ကိုလောက်ပြရပါပေါ့နော်ဒီ key line ခုတ်ပြီးမယ်ပြီးလို့ရှင် screw အပေါက်တွေပေါ့နော်ဒီလိုမျိုး screw အပေါက်လေးတွေဖောက်ပြရမှာဖြစ်ပါတယ် Okay ဆိုရှင်ကျွန်တော်ဒီမှာ keyway ဒါအရင်ဗီဒီယိုမှာကျွန်တော်အရင်မှာလည်းဒီ keyway ဒီခုတ်တဲ့ခုံအကြောင်းလဲကျွန်တော်ညအောင်ပေးပြီးသားဖြစ်ပါတယ်ဒါတော့ keyway အတွင်းကိုဒီအပေါက်ရဲ့အတွင်းကိုပေါ့နော်ဒါခုတ်တဲ့ဆက်ဖြစ်ပါတယ်ဒီမှာလဲကျွန်တော်တို့ဒီ key line လေးကိုဒါခုတ်ပြရမှာပဲဖြစ်ပါတယ်ဒီကောင်ကကျွန်တော်တို့ကဒီ CNC ဆက်မဟုတ်ဘူးเนาะဒါရိုးရိုးkey line ခုတ်တဲ့ဆက်ပဲဖြစ်ပါတယ်ဒီမှာသူ့မှာအသွားလေးရှိရပါတော့ဒီကောင်လေးတွေကကျွန်တော်တို့ကိုလုတ်တဲ့ဟာအသွားလေးတွေဖြစ်ပါတယ်သူရဲ့အသွားခုတ်တဲ့တိုင်လေးတွေကစပါတော့ဒါကိုလုတ်တာပဲဖြစ်ပါတယ်အခက်ပါဘူးလွယ်လွယ်လေးပါပဲเนาะဟုတ်ပြီပြီးလို့ရှိရင်အသွားလေးတွေကိုအမြဲတမ်းညှိအောင်ကျွန်တော်တို့ချိန်ပေးရမှာပဲဖြစ်ပါတယ်ပြီးတော့ပြီဆိုလို့ရှိရင်အထက်တွေကိုထည့်မယ်အပေါက်ရဲ့ဒီအသွားနဲ့တောင်းတောင်းအထိယူပြီးတော့မှာပေါ့နော်စပြီးဆက်နှိုးပြီးတော့မှကျွန်တော်တို့ဒါကိုခုတ်မှာဖြစ်ပါတယ်ဒီမှာ
3ညမှတ်မယ်ပေါ့နော်3ညမှတ်ပြီးတော့မှကျွန်တော်ဒီ keyway အပေါက်က20ဆိုလို့ရှိရင်သူရဲ့ standard size ပေါ့နော်သူရဲ့ပုံမှန် size key က6mm ဖြစ်ပါတယ် 6mm သူရဲ့အနက်ကိုကျွန်တော်တို့ဘယ်လောက် mm ခုတ်မလဲဆိုလို့ရှိရင်တော့ 2.8mm ကျွန်တော်တို့အထက်ကိုအနက်ကိုဒါခုတ်ပြရမှာပဲဖြစ်ပါတယ် 6mm နဲ့အနက်ကို 2.8 ပေါ့နော်ဒါသူရဲ့ပုံမှန်ဒါ size ပဲဖြစ်ပါတယ်နော်ဒီလက်လေးနဲ့ကျွန်တော်ဒီလိုထည့်ပြီးတော့မှဒီမှာတော့ကျွန်တော်နည်းနည်းလေးပိုလေးကျွန်တော်ခုတ်ပေးလိုက်ရပေါ့နော်30ဒီပေါ့နော် 3mm ချီကျွန်တော်ခုတ်ပေးလိုက်မယ်။ဒါကြောင့်ဆိုချင်အသွားကနည်းနည်းလေးအနောက်ကိုဒီဘယ်လိုပြောမလဲအနောက်ကိုဆုပ်သွားတဲ့အတွက်ကြောင့်ပေါ့နော်ကျွန်တော်နည်းနည်းလေးပို့ပြီးတော့မှဒါခုတ်ပေးတာပဲဖြစ်ပါတယ်။ Okay ဆိုရှင်ဒီမှာနော်ပြီးတော့ပဲဖြစ်ပါတယ်ဒါကကျွန်တော် key line ခုတ်တဲ့ပုံစံလေးဖြစ်ပါတယ်ပေါ့နော်ဟုတ်ပြီဆိုရင်ကျွန်တော်တို့ key line ကိုခုတ်ပြီးပါပြီဆိုရှင်နောက်တစ်ဆင့်အနေနဲ့ကျွန်တော်နောက်ထပ်ဒီကောင်ကိုနော်ကျွန်တော် key ရလဲထည့်လိုက်ကွက်တီဖြစ်ပြီဆိုရှင်ဒီကောင်ကိုနောက်ထပ်ပါလို့မလဲဆိုရှင်ကျွန်တော်တို့ screw အရစ်ဒီအပေါက်မှာအသုံးပြုတဲ့ကျွန်တော်တို့ဒီ shape တွေကိုထိန်းဖို့တဲ့ပေါ့နော်ဒါ screw ပေါက်လေးကျွန်တော်တို့ဖောက်ပြရမှာပဲဖြစ်ပါတယ်အဲ့ဒါဆိုရှင်ကျွန်တော် milli machine မှာပြန်ဖောက်ရမှာပဲဖြစ်ပါတယ်ဟုတ်ပြီကျွန်တော်ဒီမှာအပေါက်ကိုဒီ keyway တဲ့ပေါ့နော် keyway နဲ့အပေါက်နဲ့တဲ့လေးကိုကျွန်တော်ဒီမှာ 5mm အသွားနဲ့ပေါ့နော် 5mm ကိုလုံးမယ်ဆိုဒီကောင်ကဒီသူ့ရဲ့စူးသွားကဒါ 4mm ပဲရှိရပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာ gear အမြန်ကိုပြန်ချိန်မယ်နော် height ကိုပြန်ချိန်မယ်ဒီလိုရှင်အသွားကိုကျွန်တော်တို့ဒီမှာ keyway နဲ့တက်ကျွန်တော်တို့ချိန်ရမှာဖြစ်ပါတယ်နော် Okay ဆိုရှင်ဒီမှာတက်ချိန်ပြီးသွားပြီနော်ဒီမှာလဲ keyway နဲ့အသွားနဲ့ကလည်းတက်ဖြစ်သွားပြီဆိုရှင်တော့ကျွန်တော်တို့ဒီမှာစပြီးဖောက်လို့ရပါပြီဒါလေးကတော့နှခမ်းလေးကိုနည်းနည်းလေးညှိပေးတာပေါ့နော် Okay ဆိုရှင်ဒါကတော့ဒါ 5mm ရှိတဲ့ဒါအရစ်ပေါ့နော် screw အရစ်အသွားလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာဆိုရှင်ဒီမှာ screw အပေါက်လဲတာပြီးသွားပြီပေါ့နော် screw ပေါက်လဲပြီးသွားပြီ keyway လဲပြီးသွားပြီဒါအကုန်လုံးပြီးသွားပြီเนาะဒါ screw လေးထည့်လိုက်ရုံပဲဆိုရှင်ဒါ simple အတိုင်းဒါအကုန်လုံးပြီးစီးသွားပါပြီဆိုရှင်တော့ဒါကျွန်တော်တို့အသုံးပြုလို့ရပြီဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာကျွန်တော်ဒီနေ့မှာမျှဝေပေးသွားတဲ့အကြောင်းအရာလေးကတော့diamond pulley aluminium တန်ပေါ့နော်အဲ့ဒါကိုဒီသူ့ရဲ့ simple အတိုင်းလေးလုပ်တဲ့အားလေးကိုဘုဟုတ္တအနေနဲ့ဒါကျွန်တော်မျှဝေပေးတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးကညီကိုမောင်နှမတွေအတွက်ဒါအရင်တော့အကျိုးရှိမှာတော့မဟုတ်ပါဘူးဒါပေမဲ့ဘုဟုတ္တအနေနဲ့ကျွန်တော်မျှဝေပေးခြင်းပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်နောက်နေ့ဗီဒီယိုမှာပြန်တွေ့မယ်နော်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်ရဲ့ YouTube channel လေးကိုလည်း Facebook page ကိုလည်း like subscribe follow လုပ်ပေးပါအောင်လို့တောင်းဆိုရင်အားလုံး bye bye